ไต้หวันฮะเชื่อเตียต้อนนี่ดูเพื่อไปน่าสงสารอินเดียล่าเมื่อดูเพื่อเจอแล้วเดี๋ยวนางเงาเกาหลีเว้นเลยเพื่อนางเงาใจวันจีเลยเพื่อเจอวันยี่ก็เปลี่ยนจากเกลือไรด้าตรงนั้นนางก็พอบยากเกวารีอันนั้นเช่นนั้นนางเงาอีสันนี่เดียก็ปงใจชอบไปเลยเจอแล้วจังก็ลงวันแล้วขึ้นมาไม่พูดเลยสักก็ไต้หวันเอาใจกังสีก็วันยี่เปลี่ยนสมุกตัวเปลี่ยนเกวารีแล้วเลยเดี๋ยวอเมริกันไปยังสู้ก็อาโกโบไต้หวันยังจะเป็นมือเจ้ามาจากที่งาเพื่อปอ
တရုတ်ကိုထိန်းချုပ်ဖို့ထိုင်ဝမ်ကိုအသုံးချနေတယ်လို့ဖြည့်စွက်ပြောကြားခဲ့ပါတယ်အရာဟာအရွယ်တိုက်တဲ့လုပ်ရက်တွေဖြစ်ပါတယ်။ပုံနေမြဲကြားနေမြဲအနေထားကိုအပြောင်းလဲဖြစ်စေပြီးထိုင်ဝမ်ရေလက်ကြားကငြိမ်းချမ်းရေးကိုအားနည်းစေတဲ့လုပ်ရက်တွေဖြစ်ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းရဲ့ဘုံသဘောတူညီချက်နဲ့နိုင်ငံတကာဆက်ဆံရေးတွေရဲ့အခြေခံစံနှုန်းတွေကိုချိုးဖောက်တဲ့လုပ်ရက်တွေဖြစ်နေပါတယ်လို့ဒီဇင်ဘာလ20ရက်မှာရန်ကြီးကပြောကြားခဲ့ပါတယ်။ထိုင်ဝမ်ရဲ့တရားဝင်လွတ်လပ်ရေးအတွက်နီလန်းရှာနေတဲ့နိုင်ငံတွေကိုတရုတ်ကခိုင်မာတဲ့တံပြန်အစီအမံတွေချမှတ်ဆောင်ရွက်ထားတယ်လို့ဝန်ကြီးကပြောကြားခဲ့ကြောင်းရိုက်တာကဖော်ပြခဲ့ပါတယ်။ထိုင်ဝမ်ဟာခြေဥတည့်ရာရှောက်သွားနေသူဖြစ်ပါတယ်။နောက်ဆုံးတော့အိမ်ပြန်လာမှာပါ။ထိုင်ဝမ်ဟာအခြားသူတွေကအသုံးပြုရမယ့်ချက်အယုတ်တရုတ်မဟုတ်ပါဘူး။တရုတ်ကပြန်ပေါင်းစီမှာပါ။ပြန်လည်ပေါင်းစီသွားမှာပါလို့ဝန်ကြီးကဖြည့်ဆွက်ပြောကြားခဲ့ပါတယ်။ထိုင်ဝမ်ဟာမိမိပိုင်နယ်ဖြစ်တယ်လို့တရုတ်နိုင်ငံကပြောကြားနေတာဟာကြားပြီးဖြစ်ပြီးတရုတ်အနေနဲ့မိမိရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုအသုံးပြုဖို့စည်ရင်းနဲ့တန်တမန်ရေးဆိုင်ရာဖိအားပေးမှုတွေကိုလှုံ့ဆော်နေရကြောင်းအဆိုပါလုပ်ရက်တွေကထိုင်ဝမ်နဲ့အမေရိကန်တို့ကိုအလွန်အမင်းစိုးရိမ်စေခဲ့တယ်လို့ဆိုပါတယ်။အမေရိကန်ဟာထိုင်ဝမ်နဲ့ပတ်သက်ပြီးအထိပ္ပယ်နှမျိုးထွက်တဲ့မဟာဗျူဟာမြောက်နီလန်းကိုအသုံးပြုလျက်ရှိရာတစ်ဖက်မှာတရုတ်တနိုင်ငံနဲ့ရှိတယ်ဆိုတဲ့မူဝါဒကိုအတိအမှတ်ပြုထားကောတစ်ဖက်မှာလည်းထိုင်ဝမ်အစိုးရနဲ့အနီးကပ်ပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်လှုံ့ဆော်လျက်ရှိပါတယ်။ထိုင်ဝမ်ဟာတရုတ်ပြည်သူသမ္မတနိုင်ငံရဲ့အစိပ်ပိုင်းတစ်ခုဘယ်တော့မှမဟုတ်ဘူးလို့သတင်းဌာနတွေကိုပေးပို့ခဲ့တဲ့ထုတ်ပြန်ချက်မှာထိုင်ဝမ်ရဲ့ပြည်မကြီးရေးရာကောင်စီကဖော်ပြခဲ့ပါတယ်။